နိုဝင်ဘာ18နှစ်2025ဒီကနေ့မှာကရမျိုးသားအစည်းအရုံး KNU ရဲ့ဥက္ကဋ္ဌဟောင်းဖြစ်သူစောမှုဒူးစေဖိုးနဲ့တမဟာ6ဒူပလာခရိုင်ရဲ့ဥက္ကဋ္ဌဟောင်းဖြစ်သူစောရွှေမောင်တို့ကို KNU ကနေအပြီးတိုင်ထုတ်ပယ်လိုက်ပြီးလို့ KNU ရဲ့ပြောခွင့်ရပုဂ္ဂိုလ်ဘရိုစောတော်နီကအတည်ပြုပြောဆိုပါတယ်။အဆိုပါဥက္ကဋ္ဌဟောင်းဖြစ်သူနှစ်ယောက်ဟာ KNU အဖွဲ့အစည်းရဲ့စီးမင်းတွေကိုအချင်းချင်းချိုးဖောက်နေတာကြောင့်အခုလိုအဖွဲ့တွေကနေထုတ်ပယ်လိုက်ရတာဖြစ်တယ်လို့သိရပါတယ်။အတည်ပြုပါတယ်ခင်ဗျ။အဖွဲ့အစည်းရဲ့မူဝါဒကိုသတိပေးနေတဲ့ကြားတွေကပဲအဖန်တလဲကျူးလွန်ဖောက်ဖျက်သေးလို့ပါခင်ဗျလို့ KNU ပြောခွင့်ရဘရိုစောတော်နီကပြောပါတယ်။ KNU ကစစ်အာဏာရှင်နဲ့အာဏာရှင်မှန်သမျှကိုထော်လန်တိုက်ခိုက်မယ်လို့ဆုံးဖြတ်ရပ်တည်ထားပေမဲ့ဥက္ကဋ္ဌအဟောင်းစောမှုဒူးစေဖို့နဲ့စောရွှေမောင်တို့နှစ်ယောက်ကတော့စစ်တပ်နဲ့ပူးပေါင်းကစေအုပ်စုကဖိတ်ခေါ်သမျှဆွေးနွေးပွဲတွေကိုတက်ရောက်နေတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလမှာစစ်တပ်ကဦးဆောင်ကျင်းပခဲ့တဲ့တမန်ခါလုံးပစ်ခတ်တိုက်ခိုက်မှုရက်စဲရဲ့သဘောတူစာချုပ် NCA ဆယ်နှစ်ပြည့်အခမ်းအနားကိုမတက်ရောက်ကြဖို့နဲ့ NCA ဟာစကူးစုပ်သားဖြစ်တယ်လို့ KNU ကသဘောထားကြေညာခဲ့ပြီးမြဲအထက်ဘဥက္ကဋ္ဌအဟောင်းဖြစ်သူနှစ်ယောက်ကအဖွဲ့အစည်းရဲ့သဘောထားကိုသွေးဖယ်ပြီးနေပြီးတော့ကိုတွားရောက်ကစစ်တပ်ရဲ့အခမ်းအနားကိုတက်ရောက်ခဲ့ကြသူတွေဖြစ်ပါတယ်